အားလုံးပဲမင်္ဂလာပါလို့ဦးနိုင်စားလိုက်အင်္ဂလီမှာနှုတ်ခွန်းဆက်ပါတယ်ဒီနေ့မှာလည်းဦးနိုင်ကမြစ်ချင်းလေးချက်မှာဖြစ်ပါတယ်မြစ်ချင်းတဲ့ဦးဘာတွေထည့်မလဲဆိုတော့ဝတ်သားပါမယ်ဝက်လက်သားပါမယ်ပြီးလို့ရှိရင်ဒီဘက်ကတော့နန်တို့ချက်ချက်လေးပါမှာဖြစ်ပါတယ်เนาะဒီမြစ်ချင်းလေးကတော့ဦးနိုင်တို့ဒီပရမျာပေါ့เนาะပရမျာတစ်စိမ့်ထူးရှဲမိုးကုတ်မြစ်ချင်းဖြစ်ပါတယ်သူကအချ
လိုက်လေရှိတယ်ဘောနော်ဒါဥနာပြန်တော့ဆေးလိုက်တယ်ဘောနော်ဒါဆေးလိုက်ပဲပြီးလို့ရှိရင်သူ့ကိုလှုပ်ထားတာတော့ဥနာတော့ဝဘိုးဝါးကြီးအပေပေါက်တဲ့အချိန်မှာလှုပ်ထားခြင်းဖြစ်ပါတယ်လူတွေဘောနော်စားလို့ကောင်းပါတယ်အဲ့တော့အချိုတည်းရှိတယ်ဒီလိုနေသီးပါတဲ့အဆက်လည်းရှိပါတယ်ပြီးလို့ရှိရင်ဒီဘက်မှာကဘာပါလဲဆိုတော့အမွှေးနှစ်သားကြီးတွေကတော့စက်တော်အဖြူအနေချင်းငြိုသီးအရောင်တဘုတ်ပါပါတယ်ဒါကတော့ငြိုသီးအစိမ့်အရှိဖြစ်ပါတယ်အုတ်ဖို့ဖြစ်ပါတယ်နောက်ဒီဘက်မှာသုံးဆက်ထားတဲ့အချိုရတာလေးကတော့စားပါတယ်နောက်ဘက်မှာဒါရှိငါးမှုတ်ပါတယ်ပေါ့နော်အဲ့တော့ဒီဒါရှိငါးမှုတ်ကလေးကတော့အနအခုမှစားပြီးတော့သုံးပြီးချက်ပြန်ခြင်းဖြစ်ပါတယ်နောက်ဘက်မှာဒီဒါရှိကတော့သူကငါးနဲ့ပဲလုပ်ထားတဲ့အရသာဖြစ်တဲ့အတွက်ကြောင့်မများသွားဖြစ်ရတော့ငါးပစုံအချိန်ဟင်းเนาะအကျော်တော်တွေမှာတော့သူကလက်ဖက်မှုရှိပါတယ်ဒီပြင်အသားတွေနဲ့ပေါ့နော်ဘဲသားချက်သားဝက်သားချက်တဲ့နေရာမှာတော့ဘယ်လိုဖြစ်မလဲဆိုတော့အနချိန်နဲ့ပဲကြည့်တော့မှာဖြစ်ပါတယ်အခုတော့လောဆယ်တော့အနကဒီပြစ်ချိန်လေးတွေမှာဒီဒါရှိငါးပုံလေးကိုစပြီးတော့ချက်မှာဖြစ်ပါတယ်တော့အရသာအကြောင်းလေးလည်းအနlife line နဲ့ပြန်ပြောပြပေးပါမယ်ပြီးလို့ရှိရင်ဒီဘက်ကတော့နံပြရေဒီဘက်ကတော့ webi စိမ့်စာဖြော်တာဖြစ်ပါတယ်เนาะဒီဆိုပါပြောရရင်ဒါရှိငါးပုံလေးကတော့အနတို့ဂျပန်နိုင်ငံကနေအနတို့တကယ်ချင်းနေတင်ပို့ခြင်းဒါဆိုပြပုံချင်းဖြစ်ပါတယ်ဒါပြတော့မှာသာဂျပန်နိုင်ငံကထုတ်တဲ့စစ်စစ်ဖြစ်တဲ့ကြောင့်မို့ဂျန်နဲ့เนาะဂျမားယူတဲ့ညီညွတ်လာမညီညွတ်လာထုတ်တဲ့မေးစရာမလိုပါဘူးเนาะဒါတော့အရန်ကိုသူတို့စစ်စစ်ပြီးမှထုတ်ထားတာဖြစ်ပါတယ်အဲ့တော့ဒါလေးကိုဒီနေ့စစမ်းပြီးတော့ချက်ပါမယ်เนาะစချက်ပါမယ်အသားတွေကိုပထမဆုံးအရသာနယ်မှာဖြစ်ပါတယ်နောက်ဒီတက်ချက်ကိုရောပြီးတော့ချက်လိုက်တဲ့အတွက်ကြောင့်မို့ချက်တဲ့အခါမှာနောက်ပြတော့ဒီချက်ချက်တော့ကနူးမဲ့ချင်းနဲ့เนาะနေရောဖြစ်အောင်ဝရသားလေးလည်းနဲ့တလုတ်စာလေးပေါ့နော်အပြားလေးလည်းတလုတ်စာလုတ်ထားခြင်းဖြစ်ပါတယ်เนาะသူ့ကိုတကယ်လို့မနူးသေးဘူးချက်ချက်တော့ကနူးသွားပြီးတော့အသားကမနူးသေးဘူးဆိုရင်ချက်နေတဲ့ခါမှာချက်ချက်တော့ဒီဆဲထားလို့ရပါတယ်ကိုကြိုက်တဲ့အနေထားမှာချက်ချက်ကိုထားလို့ရပါတယ်เนาะအဲ့တော့ဒီမှာဒါရှိငါးမှုတ်လေးနဲ့စားနေချက်နေမယ်ဘယ်ရည်ထဲမှာလဲ။ယဒီဖောင်းတာကတော့ကျင်းကျက်တော့ဖြူနေအရောင်တင်မှုဖြစ်ပါလေ这车老公自己的嘛，那这车老公说的暴露不了了，不会面临新的，最新的那种三年的新版本了，这车老公嘞，那得新版嘞，一旦这一年新版出来，就是没变化了，三年的差不多新版，三千的了，然后呢，打了两万，两万多新，三万七八没。新车比较新，新车没太八没，东水台的系列了，酷，你家系列没变化嘞。ဒီပြန်ဖွင့်မယ်နော်နေထားလေးထည့်လိုက်မယ哦ยีเล่6ตัวเนี่ยลงไล่ป่าวมั้ยเนาะอู้ลงน่ะแหละยีค้านตัวไปปาวันเนี่ยปิสิริจองเลยป่วยล่ะไปสมมุติเนาะมีซินซาเผ่อดาขึ้นเลยมั้ยมีเล่เนี่ยตัดเดินเลย
ီဓာရှိဘောနော်ဂျပန်နိုင်ငံလောက်တဲ့ဓာရှိငါအမုတ်လေးရတော့သူ့ရဲ့အနှံလေးရလဲဆွဲဆောင်မှုတစ်မျိုးရှိပါတယ်နော်သူကသူ့အနှံလေးဒီနှံလေးပဲရှုကြည့်မယ်ဆိုရင်ဦးနိုင်တော့ငါချက်တိုက်အနှံလေးလုံးလုံးနော်ငါရဲ့အနှံအဓိကငါရဲ့ပါဝင်မှုပဲရှိတဲ့အတွက်ငါအနှံလေးရထွက်တယ်ဒါပေမဲ့နှစ်သက်စရာအနှံလေးဖြစ်ပါတယ်အဲ့တော့ဥဒေမှာမြှင့်ထည့်မယ်အားလုံးနှောင်းငွေပြီဆိုတော့ရေထည့်လို့ရပါပြီအဲ့တော့ရေထည့်ပါမယ်အဖုံးလေးဥပ္ပယောစားချက်ပဲဟင်းဟိုတစ်ချက်ပြန်ကြည့်မယ်အရေးလေးကတော့ဦးနိုင်ရဲ့ဒီလောက်ပဲထားမှာဖြစ်ပါတယ်သူ့ရဲ့ဓာတ်ရှိငားမုံလေးကိုသုံးစားတဲ့အတွက်ထွက်တဲ့အနံလေးကတော့ဦးနိုင်တို့အဲငားအနံလေးနည်းနည်းရတယ်ပေါ့နော်အဲ့တော့ဒါလေးကိုအရသာနဲ့အရင်ကြီးကြည့်လိုက်မယ်သူရဲ့ထည့်ထားတဲ့ဘူးအနေထားကချိုရတာထွက်တယ်အဲ့တော့စားထည့်မယ်ငါးမုတ်တော့ထည့်မထည့်ဘူးလားဆိုတော့အနိုင်ငါးအနံ့ရမ်းများတော့မှာဆိုတော့နော်စားထည့်မယ်သူစားထည့်မယ်ပေါ့နော်အဲ့တော့ဒီမှာ6ရောက်ကလေးတွေကအနိုင်ဒီလောက်ဆိုရင်စိုက်တယ်ပေါ့နော်ဒီအနေလောက်ဆိုနော်ဒီလောက်နေလို့ဆိုတာနူးတယ်နူးပြီဆိုတော့အနိုင်ဒါလေးကဝက်သားလေးကနည်းနည်းမာသေးတော့ဒါလေးကနည်းနည်းဆယ်မယ်ဆယ်ပြီးတော့ဝက်သားလေးကိုထပ်ချက်လိုက်မှာဖြစ်ပါတယ်နော်ဒါလေးတက်စင်လိုက်ပါမယ်မြစ်ချေဝိုးလေးပြန်ကြည့်မယ်အဲ့တော့အရင်လည်းနေတော့ဖြစ်သွားပြီနော်အရသာလည်းလုံးဝကွက်တိဖြစ်သွားပြီအသားတွေမှာရောအဓိကအရင်မြေအရင်များများချက်တဲ့ဟင်းတွေမှာဒီအသားထဲမှာအရသာဝင်ဖို့လိုတယ်ပြုတ်ဖက်ကြီးဖြစ်နေစားမကောင်းဘူးအဲ့တော့ဒီအရင်ထဲမှာအရသာကိုထိထိမိဖြစ်နေအောင်ထည့်ဖို့လိုတယ်နော်ပြီးလို့ရှိရင်ဦးနိုင်ကဟင်းတွေကိုတင်တဲ့အခါမှာဟင်းရဲ့ဗီဒီယိုရဲ့အပေါ်မှာ recipe ကိုအများကြီးရေးပြထားတဲ့အတွက်ကြောင့်ဟုတ်เนาะบาไปลุลุไอ้เรซิปี้นี้โหจี้ไปแล้วลุจักบ่เนาะจะเจอเราเลยแค่นี้เนาะซีเรียก็เลยดีแล้วไปแท้อ่ะมั้ยเนาะอย่างนี้โหอ้ายยิชั่นหลั่นไปแล้วအပေါ်မှာအနီရောင်တွေပြည့်နေလို့အဆင်မပြေဘူးတောက်ရင်လုံးဝသီးမှာဖြစ်ပါတယ်ဒါကပြီးပြီဆိုတဲ့အခါမှာเนาะအနိုင်တော့ငွေသီးခွဲထားလေးထည့်လိုက်မယ်ခွဲထားလေးထည့်ပြီးတော့မှအနိုင်ခဏလေးအုပ်ထားမယ်ပေါ့เนาะအုပ်ပြီးတော့အမွှေးနဲ့သားလေးဆိုအောင်အုပ်ထားလိုက်မယ်ပြီးရင်ဒီဟင်းမွှေးလေးကိုပြင်ကြပါဦးကျေးဇူးများတင်ပါတယ်အခုဆိုရင်ဦးနိုင်ရဲ့ဝက်သားချက်ချောင်းမြစ်ဆက်ဟင်းလေးပြီးတော့ပါပြီငွေပြန်ပြီးတော့အရန်အရသာရှိတာတွေ့ရမှာပါပြီးလို့ရှင်ပါဝင်ထားတဲ့ဥနိုင်တို့ဓာတ်ရှိငါးမုတ်အရသာလေးရတယ်ဟင်းရဲ့ဆွဲဆောင်မှုပုံပုံမှာရှိစီပါတယ်เนาะအဲ့တော့ဒီဟင်းလေးကိုချက်စားကြည့်ကြပါနောက်ဓာတ်ရှိအချိုမုတ်လေးအကြောင်းကိုလည်းဥနိုင် live နေနဲ့တခါကြရင်အစဉ်ပြင်ဥနိုင်ပြောပြပါမယ်အဲ့တော့မတိတိတဲ့လူများတော့ကိုလည်းသုံးဆွဲနိုင်အတွက်တင်ပြပေးမှာဖြစ်ပါတယ်အားပေးနေကြတဲ့ satellite မှာရှိတဲ့ပရိသတ်တို့အကျဉ်းစီကိုလည်းကျေးဇူးအထူးပဲတင်စီကြောင်းပြောကြားချင်ပါတယ်COVID ဘေးအန္တရာယ်မှာကင်းဝေးကြပါစေ။နောက်အစီအစဉ်လေးတွေမှာပြန်လည်ဆုံတွေ့ကြပါမယ်။ See you. Bye bye.